ตัวเราอ่ะเนี่ยเออจนเราก็ปฏิญาณอ่ะปฏิญาณဖြစ်ခဲ့တာပေါ့ပေါ့တယောက်တယောက်လူပါလူစုစုတော့မိသားစုစုတော့လည်းเนาะအဲ့ကနေဟုတ်ပါဘူးလူကြီးလည်းပြေးတယ်ပြေးပေါ့အမမကဒီလူပါပဲလူကြီးဆိုတော့လည်းဟိုခါလေးဥမာမှာကြလူကြီးဆိုရင်မှာတစ်ခါလေးကလေးလို့စိတ်ကောက်တက်တယ်ဆိုတော့ရှိတာစူရာမျိုးအဲ့လိုမျိုးရောမရှိပါဘူး ဟုတ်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 
ခဲ့တာတွေတော့ပြောပြတာအဲ့တော့ကိုယ်လည်းကြရင်လည်းဒီလိုလမ်းကြောင်းတွေကိုသတိထားဖို့ဒါမဲ့ဟိုစောက်ဝင်လာတဲ့အနေထားနဲ့ဟိုကျွန်တော်တို့ဒီစောက်ပုံတွေမတူကြဘူးလေအဲ့တော့ဒါကလူတိုင်းမတူဘူးတယောက်တယောက်မတူကြဘူးတွင်လည်းပြင်းစရာကြီးလောကကြီးอ่ะအဲ့တော့ဟိုကျွန်တော်လူပညာလောကမှာကျွန်တော်တစ္ဆာတရားနဲ့ကျွန်တော်အကောင်းဆုံးကြိုးစားတော့မှာပါအဲ့ဒါဥမာမပြောတော့ဟုတ်နေတယ်ကျွန်တော်ကပုံမှန်တိုင်းပဲကျွန်တော်၄က၅ကထက်တော့ပိုပြီးမရဘူး၄က၅ကဆိုတော့ကျွန်တော်တော်တော်များတဲ့အနေထားမှာရှိတယ်ကျွန်တော်နှစ်ကားသုံးကားဖြည်းဖြည်းနဲ့ကျွန်တော်ရှော့သွားဖို့လိုရှိတယ်ဒါပေမဲ့အခုချိန်မှာကျွန်တော်နှုတ်ပညာလှူရှားမှုကကျွန်တော်ဇလန်းရိုက်ဖို့လိုအပ်တဲ့အကန့်သက်လောက်ကိုကျွန်တော်အကျိုးစားပေးရပါတယ်အဲဒါပေမဲ့ဟိုရိုက်မဲ့ကာရက်တာတွေတော့ကျွန်တော်တနေ့တနေ့ကိုမတူအောင်ရွေးချယ်ပေးရပါတယ်ဟုတ်ပါပါရိုက်ထားတဲ့ကာရက်တာတွေလည်းကျွန်တော်ဒီကားတွေများနေတယ်နော်ရိုဆယ်လာနောက်ဒီမတ်ကရိုဆယ်လာဆိုတော့ဖုန်းဆောင်ကတော့ကျွန်တော်ရောက်ကိုကြိုက်တယ်ဟုတ်ဟုတ်ကျွန်တော်ရန်အားရတဲ့ဇကားကြီးပါပဲဘယ်ကောင်းမှတော့အားမရခဲ့တာမရှိဘူး။ဘောင်းတော့မရိုက်ခင်တည်းကကြိုပြီးပြင်ဆင်တယ်။ရိုက်ရင်လည်းနောင်နာမရအောင်ရိုက်တယ်။အဆုံးထိလုပ်တယ်။အဲ့တော့အားရပြီသား။အဲ့တော့အဲ့ဒီဟာတွေကိုဟိုမတူအောင်ဒရာမာရေးလို့မဟုတ်ဘူးဗျာ။မတူဘူးတကားနဲ့တကားလေ။အဲ့တော့ခံစားကြည့်စေချင်တယ်။ကောင်းဆုံးကြိုးစားနေပါလား။ဟုတ်ကဲ့။ရိုက်တက်ဒီဒီကားကိုလည်းယုံတင်အားပေးပါလို့အများကြီးလည်းကြိုးစားနေပါတယ်လို့ပြောချင်ပါတယ်။ဟုတ်။ကျေးဇူးတင်ပါတယ်။